အားလုံးပဲမင်္ဂလာပါဗျာ။အွန်လိုင်းအန်တာတိတ်မန့်ချန်နယ်ကနေကြိုဆိုလိုက်ပါတယ်။ဒီကနေ့အတွက်ပြောပြပြီးခြင်းတဲ့အကြောင်းအရာလေးကတော့ထီထိုးသည့်သူတိုင်းထီပေါက်ခေးရှိပါသေး။2020ခုနှစ်အောက်တိုဘာလအတွက်နေသားအလိုက်အကျိုးပေးထီကနန်းများနဲ့ထီထိုးရမည့်အချိန်အပိုင်းအခြားများအကြောင်းဖြစ်ပါတယ်။တနင်္ဂနွေသာသမီများ တနင်္ဂနွေသာသမီများဟာကိုဝင်ဆောင်ဧည့်သည်ရောက်လာလျင်သို့မဟုတ်ကိုဝင်ဆောင်မြည်ရင်ထီထိုးပါ။ခေါင်းကိုက်ဘိုက်အောင်ဖြစ်ရင်ထီထိုးပါ။ဓပုံတွေရှိတဲ့နေရာမှာထီပေါက်ကရန်ရှိနေတတ်ပါတယ်။ကော်ဖီတောက်ပြီးထီထိုးပါ။တနင်္ဂနွေနေ့နနက်9နာရီမှ10နာရီ30မိနစ်အတွင်းအဖြူရောင်များများပါသောအဝတ်အစားများဝတ်ဆင်ပြီးထီထိုးပါ။ခွန်ချောက် 1935အတွဲများများပါတဲ့ထီလက်မှတ်ကိုရှာပြီးထီထိုးပါ။တင်းလာသာသမီများတင်းလာသာသမီများဟာဘာသာရေးပစ္စည်းများလက်ဆောင်ရရင်ထီထိုးပါ။တကားပေါက်အနီးမှာထီပေါက်ကဒန်းရှိနေတတ်ပါတယ်။ပေါင်မုတ်စားပြီးထီထိုးပါ။တင်းလာနေ့နနက်9နာရီမှ10နာရီ30မိနစ်အတွင်း အဝါရောင်များများပါသောဝစ်စားများဝစ်ဆင်ပြီးထီထိုးပါ။ကိုလီ၅နှစ်ခုနှစ်အတွဲများများပါတဲ့ထီလက်မှတ်ကိုရှာပြီးထီထိုးပါ။အင်္ဂါသာသမီများအင်္ဂါသာသမီများဟာခြေရင်းဘက်နောက်ကျောဘက်မှဆဲသံဆိုသံရံဖြစ်သံကြားရင်ထီထိုးပါ။အုတ်ထုပ်တလုံးမှာထီပေါက်ကဒန်းရှိနေပါတယ်။ ပေါင်မုတ်ထောပတ်တုံစားပြီးထီထိုးပါ။အင်္ဂါနေ့နနက်9နာရီမှ10နာရီ30မိနစ်အတွင်းအနီရောင်များများပါသောအဝတ်အစားများဝတ်ဆင်ပြီးထီထိုးပါ။တိချောက်ချောက်တုံးရှစ်ကူအတွဲများများပါတဲ့ထီလက်မှတ်ကိုရှာပြီးထီထိုးပါ။ဗုဒ္ဓဟူသာသမီများဗုဒ္ဓဟူသာသမီများဟာအိမ်ရှိဘက် ကောင်းရင်ဘက်မှာရေသံကြားရင်ထီထိုးပါ။စာအုပ်တအုပ်ထဲမှာထီပေါက်ကဒန်းရှိနေတတ်ပါတယ်။အုံဒီပါတဲ့မုံစားပြီးထီထိုးပါ။ဗုဒ္ဓဟူးနေ့နနက်9နာရီမှ10နာရီ30မိနစ်အတွင်းမိညိုရောင်များများပါသောအဝတ်အစားများဝတ်ဆင်ပြီးထီထိုးပါ။3-7အတွဲများများပါတဲ့ထီလက်မှတ်ကိုရှာပြီး ထီထိုးပါ။ဂျာတာပရိသာသမီများဂျာတာပရိသာသမီများဟာကလေးမွေးတဲ့တည်င်းကြားရင်ထီထိုးပါ။အိမ်ဦးခန်းမှာထီပေါက်ကဒန်းရှိနေပါတယ်။ကိတ်မုတ်စားပြီးထီထိုးပါ။ဂျာတာပရိနေ့နနက်9နာရီမှ10နာရီ30မိနစ်အတွင်းအပြာရောင်များများပါသောအဝတ်အစားဝတ်ဆင်ပြီးထီထိုးပါ။6-6 1-2 ကိုငါအတွဲများများပါတဲ့ထီလက်မှတ်ကိုရှာပြီးထီထိုးပါ။တောက်ကြတာသမီများတောက်ကြတာသမီများဟာတောက်ကိုက်သွားနာဖြစ်လျေလေအောင့်လင်းထီထိုးပါ။မိမိကိုင်နေသောဖုံးကိုနမိတ်ကောက်ပြီးထီထိုးပါ။စီးစီးစီးယူစားပြီးထီထိုးပါ။တောက်ကြနေ့နနက်9နာရီမှ10နာရီ30မိနစ်အတွင်းအဖြူရောင်များများပါသော အဝတ်အစားများဝတ်ဆင်ပြီးထီထိုးပါ။9-3-6အတွဲများများပါတဲ့ထီလက်မှတ်ကိုရှာပြီးထီထိုးပါ။စနေသာသမီများစနေသာသမီများဟာအတောင်ပါတဲ့တရဝဝင်းလာလျင်ထီထိုးပါ။သတင်းစာတစ်စောင်ထဲမှာထီပေါက်ကဒန်းရှိနေပါတယ်။လပိတ်ရီတောက်ပြီးထီထိုးပါ။စနေနေ့နနက်9နာရီမှ10နာရီ30မိနစ်အချိန်အတွင်း အဖြူရောင်များများပါသောအဝတ်အစားများဝတ်ဆင်ပြီးထီထိုးပါ။6-3
1946အတွဲများများပါတဲ့ထီလက်မှတ်ကိုရှားပြီးထီချိုးပါမိတ်ဆွေများအားလုံးထီစုကြီးများရယူပိုင်ဆိုင်စုခုနိုင်ကြပါစေယခုတင်ဆက်ပေးတဲ့အကြောင်းအရာလေးကတော့ဒီလောက်ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ channel လေးကနေတင်ဆက်ပေးသမျှဒင်းတုတရတအကြောင်းအရာများကိုဆက်လက်ကြည့်ရှုလို့ရအောင် subscribe လုပ်ပေးဖို့တောင်းဆိုလိုက်ပါတယ်ကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာ